ာဒီတစ်ခါတော့ did နဲ့မေကွန်းလုံနီကိုပြောပြရမယ်လှည့်ဖြစ်ပါတယ်အရင်တစ်ခါကဗီဒီယိုမှာ do ရဲ့ does ရဲ့ကိုသုံးပြီးတော့မေကွန်းလုံနီကိုပြောပြခဲ့ပြီเนาะအခုအတိတ်ကာလကပြုတ်လုခဲ့တဲ့အကြောင်းအရာတွေကိုမေကွန်းလုံတဲ့အခါမှာဘယ်လိုလုပ်လဲဆိုတာကိုပြောပြမှာဖြစ်ပါတယ်ဥပမာမင်းမနှစ်ကခီးသွားခဲ့သလားမင်းမနေ့ကចောင်းသွားခဲ့သလားသူမဒီနေ့မနေ့ကယုံသွားခဲ့သလားသူလွန်ခဲ့တဲ့လကနိုင်ငံခြားကိုသွားခဲ့သလားစသဖြင့်လုခဲ့သလားခဲ့လားပေါ့နော်ဆိုတော့လာမေခွန်းပေါ့နော်သို့တော့ဒီလာမေခွန်းကအတိတ်ကာလကိုရည်ညွှန်းတယ်ဒါကြောင့်မို့လို့တခုခုလုတ်ခဲ့သလားတနေရာကိုသွားခဲ့သလားစားခဲ့သလားဝယ်ခဲ့သလားစသဖြင့်နော်လုံးဝပြီးသွားခဲ့တဲ့အတိတ်ကာလကအကြောင်းအရာတွေကိုမေခွန်းလုတ်တဲ့အခါမှာ did ကိုသုံးရတယ်နော်ဒီတော့ဒီ form ကအရန်လွယ်တယ်ဘာကြောင့်လဲဆိုတော့သူက past tense ဖြစ်တဲ့အတွက်ကြောင့်မို့လို့နော်မေခွန်းစကားလုံးမှာ did ဆိုတာတခုပဲရှိတယ်ဆိုလိုတာက present tense တုန်းကမေခွန်းလုတ်တဲ့အခါမှာdo ရဲ့ does ရဲ့ကိုသုံးရတယ်လေဒီတော့ i we you they တွေနဲ့အများစကားလုံးတွေတစ်ခုထက်ပိုတဲ့အများနဲ့ဆိုင်တဲ့ subject တွေဆိုလို့ရှိရင် do ကိုသုံးရတယ် he she it နဲ့တစ်ခုတစ်ကောင်တစ်ယောက်ကိုပဲရည်ညွှန်းတဲ့ subject တွေဥပမာမောင်မမမဆရာမကျောင်းသားတစ်ယောက်စသဖြင့်ဒီတစ်ယောက်ထဲသောအကြောင်းအရာတွေဆိုလို့ရှိရင် does ကိုသုံးရတယ်ဟုတ်ပြီနော်ဒါ present tense မှာအခု past tense မှာကြာတော့ तू ကဘာမှရွေးနေစရာမလိုဘူးအားလုံးသော subject တွေအတွက် did ကိုပဲသုံးရပါတယ်ဆိုလိုတာက i we you they he she it တွေရောမောင်မောင်တို့မမတို့နီနီတို့နော်အဖေအမေတို့အမျိုးတို့စသဖြင့်တရိတ်ဆန်နေတို့ဘယ် subject ပဲလာလာတစ်ယောက်ထဲဖြစ်ပါစေအများပဲဖြစ်ပါစေအားလုံးသော subject တွေအတွက် did ကိုသုံးရတယ်ဟုတ်ပြီနော်ဒီတော့ဒီ form ကအရန်လွယ်တယ်ဘလို့လွယ်တာလဲဆိုတော့ did plus နော် subject plus you verb နော် you verb ဆို verb infinitive လို့လည်းခေါ်တယ် base verb လို့လည်းခေါ်တယ်ဆိုလိုတာက es တွေ s တွေမထည့်ထားတဲ့ verb ပြီးရင် ed တို့ d တို့မထည့်ထားတဲ့ verb ဟုတ်ပြီနော် you verb ကလုံးဝမူရင်း original form ကိုထည့်ရတယ်ဟုတ်ပြီလားဥပမာ go ဆိုရင်လည်း goes goes တို့ဘာလို့မဟုတ်ဘူး walks တို့ဘာလို့မဟုတ်ဘူး walked တို့ဘာလို့မဟုတ်ဘူး walk ပဲဟုတ်ပြီနော် go ဆို go go ပဲ eat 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 ဆိုရင် eat eat ပဲဆိုလိုတာက eat s တို့ဘာလို့မလုပ်ရဘူးနော် you mu yin verb ဟုတ်ပြီလားအဲ့ဒီဟာကိုထည့်ရတယ်ဒါကြောင့်မို့လို့ did plus subject plus verb you ဟုတ်ပြီနော်ဥပမာကိုကြည့်လိုက်ရင်ပို့ပြီးတော့ရှင်းသွားလိမ့်မယ်ဆိုတော့Did mom mom play နော် mom mom ကစားခဲ့သလား Did mom mom play ဒါ mom mom ကစားခဲ့လားဟုတ်ပြီနော်ဒါလာမေခွန်းဆိုတော့အဲ့ဒါကိုပြောတာနော်မင်းဒီနေ့မနေ့ကကျောင်းသွားခဲ့သလား Did you go to school this morning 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 ဟုတ်ပြီနော်မင်းဒီနေ့မနေ့ကကျောင်းကိုသွားခဲ့သလားသူတို့ရှမ်းပြည်ကိုခရီးသွားခဲ့သလား Did they travel to Shan State? Did they travel to Shan State? Did they travel to Shan State? သူတို့ရှမ်းပြည်ကိုခရီးသွားခဲ့သလားဒီတော့ဓာတ်ရီအားလုံးကလာဆိုတဲ့မေးခွန်းဖြစ်တယ်ဒီလာမေးခွန်းမှာမှသူက did နဲ့မေးထားတဲ့အတွက်ကြောင့်ဆိုလိုတာက do တွေ does တွေ did တွေနဲ့မေးရင်အားလုံးကလာဆိုတဲ့မေးခွန်းနေဟုတ်ပြီနော်ဒီလာဆိုတဲ့ဟာမှာမှဒီ did က past tense ကိုရည်ညွှန်းတယ်အရင်တုန်းကလုပ်ခဲ့တဲ့ဟာတွေเนาะအဲ့တော့ရှမ်းပြည်ကိုသွားခဲ့သလားမင်းမနေ့ကကျောင်းသွားခဲ့သလားမင်းနိုင်ငံခြားကိုသွားခဲ့သလား तू မကစာမေးပွဲအောင်ခဲ့သလား तू ကစာမေးပွဲဖြေခဲ့သလားစသဖြင့်ပေါ့เนาะဒီအတိတ်ကာလကိုရည်ညွှန်းတယ်လာမေခွန်းနေဟုတ်ပြီเนาะလာမေခွန်းနေဆိုလို့လာဆိုတော့နွားနဲ့မှားနေအောင်မဲ့ဟိုကပြောတာဒီမေခွန်းကိုပြောချင်တာပါဆိုတော့ပြောတာတော့မေးပါ යි အဲ့တော့အဲ့တော့ဆက်ပြောရရင်ဝတ်ကြတကြောင်တည်းမှာပဲအဲ့ did your do your ပါနေတာကိုတွေ့ရတတ်တယ်ဆိုလိုတာကဥပမာ did you do your homework did you do your homework did you do your homework မင်းအင်စာလုတ်ခဲ့သလားเนาะမင်းအင်စာလုတ်ခဲ့သလားဒီတော့ဒီနေရာမှာဒီ do ကအဓိကကရိယာဖြစ်တယ်ပြုတ်လုတ်သည်အင်စာကိုပြုတ်လုတ်သည်ပေါ့နော် homework ဆိုရဲအင်စာကိုပြုတ်လုတ်သည်ဆိုရဲအဓိကကရိယာဖြစ်တယ်ဟုတ်ပြီနော်ဒီအရှိရပါတဲ့ did ကတော့ဒါမေခွန်းစကားလုံးဖြစ်တယ်ဒီ did ကအချိန်ကာလအတိတ်ကာလကိုရည်ညွှန်းတယ်မေခွန်းဆိုတာကိုလည်းပြောပြတယ်ဒီ did ရဲ့ဒ
တောင်ဝါနှစ်ခုတစ်ခုကဘာလဲဆိုတော့သူအတိတ်ကာလကိုညွှန်ပြတယ်ပြီးရင်သူမေးခွန်းစကားလုံးဖြစ်တယ် do your homework ကဒူးဝကြတော့အဓိကကရိယာဖြစ်တယ်လုတ်တီပေါ့နော်အင်စာလုတ်တီဆိုတဲ့အဓိပ္ပာယ်တီတော့မင်းအင်စာလုတ်ခဲ့သလားဟုတ်ပြီနော်ဒီစာကြောင်းမှာအင်စာလုတ်တီဆိုတာက do your homework နော်ခဲ့သလားဆိုတဲ့အတိတ်ကာလရောမေးခွန်းစကားလုံးကိုရောဘယ်ကပြလဲဆိုတော့ did ကပြတယ်ကျွမ်းကျင်မှုဆိုတာဒီလိုမျိုးအသေးစိတ်လေးတွေကိုမှတ်ထားပေးရတယ်ပြီးရင်စာကြောင်းကိုမြင်လို့ရှိရင်တော့အဓိပ္ပာယ်လေးတွေကိုတခြားစဉ်းစားပေးရတယ်ဟုတ်ပြီနော်ဒါမှပဲသူကပို့ပြီးတော့ကျွမ်းကျင်တာလေတခါတည်းနားထောင်ရမှာမရဘူးဟုတ်ပြီလားအခုဒီ did your do your ပါတဲ့ဥပမာလေးတွေကိုထပ်ပြီးတော့ပေးကြည့်မယ်နော် did he do economics at university did he do economics at university did he do economics at university တက္ကသိုလ်မှာတော့ तू economics စီးပွားရေးပညာလေ့လာခဲ့သလားဒီနေရာမှာ do ဟာလေ့လာလိုက်စားသည်ဒါဟိုပထမဗီဒီယိုမှာပြောထားပြီးသားပါเนาะ do ရဲ့အတိတ်ပဲကအခြေအနေကိုကြည့်ပြီးတော့ဘာသာပြန်ရတယ်ဒီနေရာမှာတော့ at university လို့ပါတဲ့အတွက်ကြောင့်စီးပွားရေးပညာကိုတက္ကသိုလ်မှာလေ့လာလိုက်စားခဲ့သလားလို့မေးတဲ့မေးခွန်းဖြစ်တယ်ဟုတ်ပြီเนาะမင်းကျောင်းမှာတုန်းကအင်္ဂလိပ်စာသင်ခဲ့ရလားအင်္ဂလိပ်စာကိုလေ့လာလိုက်စားခဲ့သလား did you do english at school did you do english at school did you do english at school ဟုတ်ပြီနော်အဲ့တော့ခုနပြောခဲ့တဲ့အတိုင်းပဲဒီစာကြောင်းနေမှာပါတဲ့ဟောဒီ do ဆိုတာကအဓိကကရိယာဖြစ်တယ်အဲ့အဓိကကရိယာကိုမူတည်ပြီးတော့တကယ်အဓိပ္ပာယ်ကြီးကိုပြန်ရတယ်ဆိုလိုတာကနော်လုတ်သည်ပြုတ်လုတ်သည်လေ့လာလိုက်စားသည်ပြင်ဆင်သည်စသဖြင့်အဓိပ္ပာယ်ပြန်ရတယ်အရှိက did ကတော့မေးခွန်းစကားလုံးဖြစ်တယ်အဲ့မေးခွန်းစကားလုံးကအတိတ်ကာလကိုရည်ညွှန်းတဲ့မေးခွန်းစကားလုံးဖြစ်တယ်ဟုတ်ပြီနော်ဆက်ပြီးတော့ပြောကြည့်ရအောင် Did you do your hair before going out? Did you do your hair before going out? Me do your hair. ဒါပထမဗီဒီယိုမှာပါပြီးပြီနော် Do your hair ဆိုတာစပင်းကိုပြင်တာ Before going out. အပြင်ကိုမထွက်ခင်မင်းစပင်ကိုမင်းပြင်ခဲ့သလားဒီတော့ Did you do? ဟုတ်ပြီနော်ဒီမှာလည်းအဲ့လိုပဲအရှိက did ကမေးခွန်းစကားလုံးအတိတ်ကာလကိုပြတယ်မေးခွန်းစကားလုံးအနောက်က do ဟာ do your hair စပင်းပြင်သည်ဆိုတဲ့အဓိကကရိယာ Okay?သူတို့မနှစ်က time ကိုခရီးထွက်ခဲ့သလား did they travel to thailand last year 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 ဟုတ်ပြီနော် did you invite nini to your wedding did you invite nini to your wedding မင်းရဲ့မင်္ဂလာဆောင်ကို nini ကိုဖိတ်ခဲ့သလား did you invite nini to your weddingDid you invite Nini to your wedding? Okay, now song တစ်ခုပြောကြည့်ရအောင်။ तू က तू တို့ကိုအမှန်တရားပြောခဲ့သလား? Did he tell them the truth? Did he tell them the truth? No. Did he tell them the truth? No. Did he tell them the truth? तू က tell ပြောတယ် them तू တို့ကို the truth အမှန်တရားသူကသူတို့ကိုအမှန်တရားပြောခဲ့သလားခဲ့သလားဆိုတာကိုဘယ်ကပြလဲ did ကပြတယ်ဒီနေရာမှာပြောခဲ့သလားပြောဆိုတဲ့အဓိကကရိယာက tell ဟုတ်ပြီနော်မရောသွားနဲ့နော်အားလုံးဟာသူ့နေရာနဲ့သူအစီအစဉ်တကျရှိပြီးသားပါနော်ကိုကဒါကိုသေချာမှတ်ထားဖို့လိုတယ် okay အင်္ဂလိပ်စာမှာအားလုံးကဆက်နွယ်နေတယ်ဒီအကြောင်းတရားတွေကလည်းနောက်ပိုင်း tense တွေမှာပြန်ပြီးတော့ပါလာမှာဟုတ်ပြီလားနော်ချုပ်ပြောရလို့ရှိရင်အခုဒီဗီဒီယိုမှာပြောပြနေတာက did နဲ့ may ခွန်းလုပ်နည်းတွေကိုပြောပြနေတာပါဒါကနောက်ကြောင်းပြန်ပြီးတော့လှည့်ရမယ်ဆိုလို့ရှိရင်တော့ဟို verb ဆိုတဲ့ series အောက်ကဗီဒီယိုဖြစ်ပါတယ်เนาะဗီဒီယိုက series အလိုက်လုပ်ပြီးတော့များလာများလာများလာတဲ့အတွက်ကြောင့်မို့လို့တခြားရှေ့ကဘာကိုသင်ပြီးတော့မှဒီကိုရောက်လာတာလဲဆိုတာကိုမေ့သွားမှာဆိုလို့ပြန်ပြောပြတာပါเนาะဝါစင်က၈မျိုး series ထဲက verb ဆိုတဲ့နေရာပဲရှိသေးတယ်အဲ့ဒီနေရာမှာ verb ကရမ်းရှည်တဲ့အတွက်ကြောင့်အခုဆိုဗီဒီယိုကဒါဆိုရင်၁၂ခုမြောက်လို့ထင်တယ်အခုဒီကဏ္ဍမှာပြောပြနေတာက auxiliary verb ၃လုံးကိုအခြေခံပြီးပြောပြနေတာအဲ့၃ခုကဘာလဲဆိုတော့ be a have ya do ya เนาะရှေ့က be a have ya ကတော့လုံးဝပြီးသွားပြီအခု do ကိုရှင်းပြနေတာဖြစ်တယ်ဒီသုံးလုံးစလုံးကအကူကရိယာအနေနဲ့ရောအဓိကကရိယာအနေနဲ့ရောသုံးတဲ့စကားလုံးတွေဖြစ်တယ် do ဆိုတာကအခြေခံ verb ဖြစ်တယ်ဒီ do ကိုမှ तू ကခွဲလိုက်လို့ရှင်သုံးခုရတယ်ဘာလဲဆိုတော့ do ရ does ရ did ရဟုတ်ပြီเนาะဒီ do ရ does ရ present tense လို့ခေါ်တယ်verb 1အတွက်သုံးတယ်လက်ရှိကာလမှာဖြစ်ပျက်နေတဲ့အကြောင်းအရာတွေအတွက်သုံးတယ် did ကကြတော့ past tense အတွက်သုံးတယ်ဟုတ်ပြီနော်ဒီတော့ဒီ do ရဲ့ does ရဲ့ did ရဲ့ဟာသူကအငင်းဝတ်ကြတွေနဲ့မေးခွန်းဝတ်ကြတွေမှာသုံးတယ်အငင်းဝတ်ကြတွေလုံးကြီးကိုလည်းပြောပြီးသွားပြီ
do ya does ya ne mekhon wat ja lok ni ko pyo pya pi daw ba bi she video ma aku did ne mekhon lok ni ko pyo pya ni da ba da naw song apain phit par de I win you the he she it apa awin be subject be la la be pyu lok tu be la la so lo ra ga maung maung phit phit ma ma phit phit ngai chin ni be phit phit chang ga ri be phit phit sia ma ri be phit phit tamada ri be phit phit belo myo subject be la la तू आ दी डिड တခုကိုပဲမေခွန်းလုပ်တဲ့နေရာမှာတုံးတယ်ဆိုလိုတာကနောက်ခုနပြောတဲ့တမဒဆိုတော့တမဒနဲ့မေခွန်းတခုလုပ်ကြည့်ရအောင်တမဒကမေခွန်းပြောခဲ့သလားဟုတ်ပြီနော် Did the president give the speech ဟုတ်ပြီနော် Did the president give the speech Did the president give the speech Did the president give the speech နော် President တမဒ speech မေခွန်း giveပေးတယ်အဲ့တော့တမဒကဒါ give the speech ဆိုမင်းခွန်ပြောတယ်ပေါ့ president ဆိုပြီးပြုတ်လောက်သူနေရာမှာဘလို့ပဲလာလာ he ပဲလာလာ she ပဲလာလာ they ပဲလာလာ we ပဲလာလာ i ပဲလာလာဟုတ်ပြီနော် i will you they he she it တွေအပါအဝင်မမပဲလာလာမောင်မောင်ပဲလာလာ my parents ပဲလာလာ your friends ပဲလာလာ the students ပဲလာလာ the teachers ပဲလာလာကြိုက်တဲ့အရာကြိုက်တဲ့ subject လာလို့ရတယ်ဘာမှပြောင်းစရာမလိုဘူး did ပြီးရင် subject ပြီးရင် you your verb ထည့်ရတယ်ဟုတ်ပြီနော်ဒီတော့အားလုံးသော subject တွေအတွက် did တလုံးပဲရှိတယ် auxiliary verb အပိုင်းကတော့ပြီးသွားပါပြီနောက်ဗီဒီယိုမှာတော့ wasin က၈မျိုးထဲကကြံတဲ့အစိတ်အပိုင်းတွေကိုဆက်ပြီးတော့ပြောပါဦးမယ်ဒီဗီဒီယိုကတော့ဒီလောက်ပါပဲအားလုံးပဲစိတ်ချမ်းသာခြင်းကိုယ်ဤကျမ်းမာခြင်းနဲ့ပြည့်စုံကြပါစေ